ရခိုင်မျိုးနွယ်စုဝင်တွေကတပ်သားရင်းသူတယောက်ဖြစ်တဲ့အသက်30ကျော်အရွယ်ဒေါနနာဝင်းတယောက်မနက်အာယုံတပ်သားနဲ့ဇီယောင်းမှုဝေထားတဲ့ဟင်းသီးဟင်းရွက်တွေကိုညမအိတ်ခင်အထိပြင်ဆင်နေတာပါပြင်ဆင်ထုတ်ပို့ထားတဲ့ဟင်းသီးဟင်းရွက်တွေကိုမနက်ပိုင်းအာယုံတက်ချိန်3နာရီခွဲရနဲ့အငှားရှင်3ဘိန်းပေါ်ကိုတင်ပြီးမောင်တော်မျိုးအမတ်လေးရက်ကွက်ကဘောလုံးဝင်းစီမှာတွားရောက်မှာပါကျမတို့ကခုလက်ရှိလုပ်နေတာအသေးရွက်တယ်သူများစီကဟိုကတခါတစ်ဆင့်ဝေပြီးမှဟိုကမောင်တို့ဟိုမျိုးဈေးကြီးမှာပဲသွားရောက်နေပါဒါပေမဲ့လည်းဟိုကစင်မပြေဘူးရုံစားရတာတကယ်ကခက်ခဲတယ်ဒါပေမဲ့လုံးစရာမရှိတော့အလုံးကရှားတယ်ရှားတော့အဲ့လိုမျိုးတွေပဲဟိုကလုံနေရတာပေါ့သူတို့မိသားစုဟာမောင်တို့မျိုးနဲ့မြောက်ပိုင်းမြန်မာဘင်္ဂလားဒေ့ရှ်နဲ့ဆက်ကတတူထာနီဝီလာမြီလို့တင်စားခေါ်ကြတဲ့ဝီလာတောင်ရွာစာတီဖြစ်ပါတယ်2018ခုနှစ်ကဖြစ်ပွားခဲ့တဲ့ပြိပခါတွေကြောင့်နေရွှန့်ခွာပြီးမောင်နှောမျိုးနဲ့လေးမိုင်လောက်ဝေးတဲ့မကြီးကုန်းရွာမှာမိသားစုလိုက်အခြေချနေလာတာပါသူခင်ပွန်ဟာဝန်ထမ်းတစ်ယောက်ဖြစ်ပေမဲ့ဝန်ထမ်းလာစာနဲ့မိသားစု၈ယောက်အတွက်မဖူလုံတာကြောင့်အခုလိုဈေးရောက်နေရတာပါအရင်နှီးကိုသူများတွေစီကချီးငှားပြီးရောင်းချနေရပေမဲ့ရောက်မကောင်းတဲ့နေတွေမှာအရင်နှီးငွေနဲ့စားဝတ်နေရဖြည့်ရှင်းရတဲ့နေတွေလည်းရှိတယ်လို့ဆိုပါတယ်။မကြီးကုန်းရွာမှာရောက်မှပဲဒီလိုမျိုးအလုပ်တွေဟိုဟာအရင်နှီးတွေနည်းနည်းဟိုဟာရှာပြီးမှလုံးပြီးတော့အမတ်တရားလည်းဖြစ်တာပေါ့။ဒီအရင်နှီးလုံးဖို့အတွက်သူများစီကဟိုဟာရှိပြီးမှလုံးရတာပေါ့။ဒီအရွယ်ဝေတာဟိုအရင်နှီးကဟိုဟာတသိန်းလုံးရင်းလမ်းမှာဟိုဟာ2000အဲ့လောက်ပဲမြတ်တာသင်ပြေတာနေလေရှိပါတယ်ဟိုအမြဲတည်းသွားလို့ဟိုဟာမြတ်တာတော့မရှိပါဘူးအရင်ဒီထဲကနဲ့ဟိုဟာစားဖို့တောက်ဖို့ဟိုဟာမိသားစုအတွက်ဝေလာရတာလည်းရှိတာပေါ့မူလနေရာတော့ကမီယိုဖလာကိုပိုင်လျာစိုက်ပျိုးတဲ့လုပ်ငန်းနဲ့အခက်အခဲမရှိခဲ့ပေမဲ့မကြီးကုန်းရွာမှာအခြေချခဲ့တဲ့အချိန်မှာတော့ကိုပိုင်လျာမြေမရှိတော့လို့ဟင်းသီးဟင်းရွက်ရောင်းနေအလုံးနဲ့နေတတူကရုန်းကန်နေရတာပါမကြီးကုန်းရွာကလူတွေဟာစိုက်ပျိုးရေးကိုပဲအဓိကအားပြုပြီးအသက်မွေးဝမ်းကြောင်းပြုရပါတယ်။ဒါပေမဲ့နေရဆောက်ခွာလိုက်ရတဲ့သူတွေအတွက်ကိုပိုင်လျာမြေတွေမရှိတော့တာကြောင့်ငှားရန်လုကင်ကြသူတွေလည်းရှိပါတယ်။အဲ့ဒီထဲမှာတောင်သူတဦးဖြစ်တဲ့အသက်38နှစ်အရွယ်ကိုအီထွန်းလေးတယောက်အပါဝင်ပါ။အမညီတို့ကအဲ့မှာကိုလျာရဲ့တောင်ရလုံငန်းရဲ့စိတ်ကူးကြီးတွေပေါ့မျိုးလောက်ရတယ်ကျွန်တော်ကအဲ့ကနေရောက်လာတဲ့ချိန်ကျရင်အဲ့လိုမျိုးပေါ့လောက်ရခံရဆိုတာတော့မှတော့ဘသူ့ကိုအကူအညီတောင်းရမယ်မသိစာပန်းပေါ့အဲ့လိုမျိုးလောက်တယ်အခုကတော့လက်ရှိတော့ဒီမှာစီကပေါ့လေကွက်တွေအဲ့လိုမျိုးငားရံပြီးတော့အဲ့လိုမျိုးအဲ့လိုစိတ်ပြိုးရေးလုံငန်းတွေလုပ်တယ်ဖတ်တဲ့အတီးနဲ့နေကျရင်အဲ့လိုမျိုးမိမကိုအမုံတော့မှတွားပြီးတော့တစင်းအဲ့လိုမျိုးရောက်တာပေါ့ကိုကြီးထွန်းရင်စနီးအသက်30ကျော်အရွယ်ဒေါ်အီတာစိန်ဟာဈေးရောက်တဲ့အလုပ်ကိုအရင်ကမလုပ်ခဲ့ဘူးပဲမဲ့မိသားစု၅ယောက်ရဲ့ဝန်ကြီးအတွက်ဟင်းသီးဟင်းရွက်ရောင်းပြီးဝင်ဝင်ရှာနေရသူပါတခြားဝင်ဝင်ရနိုင်မဲ့အလုပ်အကိုင်းမရှိတာကြောင့်ဒီလူကိုပဲလုပ်နေရတာလို့သူကပြောပါတယ်အဲ့ရမှာတတော်ရတဲ့နေရှိတယ်ငါထော်ရတဲ့နေလည်းရှိတယ်အဲ့လိုပဲမိသားစုက၅ယောက်ပါတနေ့တာဝင်ဝင်အဆင်ပြေတဲ့နေလည်းရှိတယ်မပြေတဲ့နေလည်းရှိတယ်အရာကိုရတာကိုနေနေပါပါရှေတာပြီးသုံးစားရတာပေါ့ဩအရင်တော့ကဈေးတော့မယောင်းဖို့ဘူးတခါမှမယောင်းဖို့ဘူးအခုစားဝဲနေရတဲ့နဲ့လုံနေရတာမလုံဖို့ဘူးမလုံဖို့ရင်လည်းလုံနေရတာပဲမောင်နှမမျိုးကို၃ဘိန်းငှားပြီးဟင်းသီးဖြည့်ရတဲ့ကိုတဲရတဲ့အတွက်ဈေးရောက်လို့ရလာတဲ့ဝင်ဝင်နဲ့ခရီးစရိတ်မကောင်းပြီလို့မိသားစုအတွက်မကြမ်းတဲ့နေတွေလည်းရှိတာကြောင့်သားသမီးတွေအတွက်ပူပန်တော့ကများတယ်လို့သူကပြောပါတယ်ไอ้ชีค่าก็อตวา3,000อลา3,000ซื้อยงลงย่าดาก็ปะสัน1,000ไปย่าได้อะราโกไอ้ชีค่าไปเลยกูตั่วก็1,000ย่าได้นี่ซื้อยง5,000ไปจ่ายแค่ได้ไอ้นี่5,000เนี่ยกูตาตะมี้นี่กูปีเลยอ๋อพี่ชินย่าดาบ่ไอ้นี่ก็ซื้อก็เปลี่ยนยောက်ยิงทะมี้หิชะตะปิรอซ่าได้เนเนปาปาน่าเรน่าลุบีหินเนบาเรตวชาเรมะนะมูลีตวยงพอตวอะโลเบยงกันยาดาบ่ซีเมเปเรเนจายินดอเนเนรอไสทิมาขันจายาดาบ่ออตาตะมิโรบโลจวยมะเลนีเยซ่องขวาถั่วปี้ลาจาตูรีฮามูลานียาโกเปลี่ยนจินจาเปเมลงจงไสฉะเรฉีนีมะชิโลโกดีตากงกูมะเปลี่ยนไนดาโลปี้ตุลัดดอโกซะเลฮองตะยอกผิดเตอูหลาทุนจอกะเปียวบาเร2000ซีคงอเยคินเนปะตะปี้มาถั่วปี้ลาเรยอรีย่าดา
ကိုအများဆုံးကတော့ဝေလာပေါ့ပိုင်းပြည်ရဲ့အခြေအနေက2008ခုနောက်ပိုင်းမှာရေတွင်းရဲ့ဒင်းကြီးအချမ်းမှုကလုံခြုံစိတ်ချရတဲ့အနေထားမရှိလို့လေကိုဒေတာကိုမပြောင်းနိုင်တာပါဒီရောက်ပြီးမှတော့လေယာဉ်လုံးဖို့လေကိုပိုင်းလေမီမရှိဘူးတောင်ရလုံးမယ်ဆိုရင်လည်းဒီလေးမှန်ဧရိယာကနိုင်ငံတော်ဆိုရပိုင်းနဲ့တိတောဧရိယာဖြစ်တဲ့အတွက်တောင်ရလေးလုံးစားလို့အဆင်မပြေဘူး2018ခုနှစ်ဩဂုတ်လကဖြစ်ပွားခဲ့တဲ့ပြည်ပခါကြောင့်မောင်နှောမြို့နယ်မြောက်ပိုင်းကတတိုင်းသာလူနေစုရီနေတဲ့ဝီလာတောင်အောင်ချမ်းသာဗန်ဒူလာမင်းခမောင်းတက်ချောင်းတမန်သာတက်ကိုင်းညာစရိရွာကအိမ်အောင်စု60ဝန်းကျင်လောက်မကြီးကုန်းရွာမှာခုလုံနေကြရတာဖြစ်ပါတယ်